ဒီနေ့ Microsoft Excel သင်ခန်းစာ2ကိုလေ့လာကြရအောင်ကျွန်တော်ဒီ Microsoft Excel ကိုဖွင့်လိုက်ပြီဖွင့်ပြီးတော့ဦးဇင်းတို့ file အဟောင်းကိုဖွင့်ပါပြီနော် file အဟောင်းကိုဖွင့်မဲ့အတွက်ဦးဇင်းတို့ file ကိုနှိပ်မယ် open ကိုနှိပ်မယ်ဦးဇင်းမနေ့တော့ရိုက်ထားတဲ့ file ရှိရနော်ဒါမနေ့ရိုက်ထားတဲ့ file ကို select ပေးမယ် open ကိုနှိပ်မယ်ကိုယ့်ဘာကို file အသစ်ခေါ်လိုက်ရတယ်နော်ဒီမှာ password တောင်းပြီ password ကြတော့ဦးဇင်းတို့ဒီ 1 2 3 4 5ဦးဇင်းတို့ပေးထားတယ် okay ထားနောက်ထပ် password ထပ်တောင်းလဲ1 2 3 4 5 6ဒါဦးဇင်းတို့ဒီဟာတစ်ခုလုံးပြင်ခွင့်မှာပြလိုက်ပြီနော်နောက်တစ်ခုပြောရမှာဒီမှာကြတော့ဗာလဲဆိုတော့ဒီဦးဇင်းတို့ဒီ cell ခွက်ထဲမှာဒီ cell ခွက်ကိုဒီမှာ cell ခွက်ထပ်တိုးချင်တယ်နော်ဒီမှာဒီ cell ခွက်ကိုပြင်ညင်လို့ရှိရင်ဘယ်လိုလဲဒီမှာအဖေးဝင်ငွေပေါ့နော်အဖေးဝင်ငွေအဖေးဝင်ငွေလို့ပြန်ပြောင်းမှာနော်အဖေးဤဝင်ငွေမနေ့ကအောက်ကမြင်ပါတော့နော်အောက်ကမြင်ကိုပြန်ဖြုတ်လို့ရတယ်ပြန်လို့လုံးဝဖြစ်เสียမလို့ငကိုအတိုင်းထက်ရိုက်လို့ရှိရင်သူအလိုနဲ့ငကိုကပျောက်ခုတစ်ခါပြောမှာဒီကြားထဲမှာဦးဇင်းတို့ဆဲခွက်ကလေးအတစ်ထက်တစ်ခွက်ထက်တူတစ်ခွက်ထက်တူပဲအတွက်ဒီတိုးချင်တဲ့ခွက်ကိုအရင် select ပေးထားနော် select ပေးလိုက်ပြီးတော့ဒီမှာဒီအပေါ်မှာကြည့်နော်ဒီအပေါ်တိုင်းမှာဒီမှာ home နော် home ကဒီမှာ insert ကနေပြီးတော့တွားတော့ဒီမှာတိုးလိုက်လို့ရနော်ဒီကတော့တိုးလိုက်လို့ရှိရင်တစ်ခွက်တိုးလာနောက်တစ်နည်းကဒီပေါ်မှာ click လိုက်မယ် click လိုက်ပြီးတော့ရှိရင်ဒီမှာပေါ်လာမယ်နော်ဒီ link တဲ့ဒီထဲလေးရဒီပေါ်မှာ insert တော့ရှိတယ်နော် delete ရဲ့ထက်ကလေးမှာနော်အဲ့ဒါလေးဦးစင်နှိပ်လိုက်မယ်တစ်ခွက်တိုးလာနော်ဘယ်ရပဲတိုးဒီကအကွက်တိုးဖို့ဒီကပဲနော်ဟုတ်ပြီဒီမှာဦးစင်အမေဝင်ငွေလို့ထပ်ပြီးကြည့်မယ်နော်အမေဝင်ငွေပေါ့နော်အမေဝင်ငွေဦးစင်တို့ဒီမှာကနန်းလေးတွင်းကြရအောင်ဟုတ်ပြီဒါအမေရဲ့ဝင်ငွေတွေရတယ်နော်ဟုတ်ပြီအမေရဲ့ဝင်ငွေတွေရပြီဆိုတော့ဒါအဖေရဲ့ဝင်ငွေအမေဒီကြားထဲမှာအိမ်စုပေါင်းငွေလို့ထပ်ပြီးလို့ကျင်နော်အဖေရဲ့ဝင်ငွေနဲ့အမေရဲ့ဝင်ငွေပေါင်းလို့အိမ်စုပေါင်းဝင်ငွေလို့လို့ကျင်တယ်အဲ့ဒီကြားထဲမှာဆက်ကွက်တက်ကွက်ထပ်တူပါမနော် select ပေးမယ်ဘယ်တော့ထပ်ပြီး click ချက်နေပြီးတော့ဒီမှာ insert ကနေပြီးတော့တူလို့ရနော်ဒါမှမဟုတ်လို့ဒီက select ပေးထားမှာနော် select ပေးလေပေါ့ဟောဒီကပတ်လို့လဲတူလို့ရပါတယ်ဒီကထပ်တူရလို့ကျင်တယ်ဒီမှာနောက်တစ်ခွက်ထပ်တူလဲနော်ဘယ်ကတူလို့ဒီကတိုးဖို့ဒီကနော်ဟုတ်ပြီဒီမှာစုပေါင်းငွေစုပေါင်းဝင်ငွေနော်စုပေါင်းဝင်ငွေရပါတယ်စုပေါင်းဝင်ဆိုတော့ကွက်ကလေးကနည်းကျင်းနေတယ်အဲကျင်းနေတော့ဒီဥစ္စာဒီကောင်လေးကိုနည်းနည်းလေးထပ်ပြီးတော့ဆွဲပြီးချက်နော်ဟုတ်ပြီဒါဆိုအဆင်ပြေပါဒီစုပေါင်းဝင်ငွေကကျွန်တော်ဒီဘယ်ကဘယ်လိုပေါင်းရမှာလဲဆိုတော့ဟောဒီအကွက်ကဒီအကွက်နဲ့ဒီ B2 နဲ့ C2 နဲ့ဥစဉ်ပေါင်းအောင်ပါနော်အဲ B2 နဲ့ C2 နဲ့ပေါင်းအောင်မှာဖြစ်တဲ့အတွက်ဟောဒီမှာ formula ဥစဉ်ကိုရေးရမှာပေါ့နော်ဒီကောင်မှာ formula ရေးပြီးပေါင်းမှာ B2 နဲ့ C2 ဒါဆို123ချက်က100ရပေါင်းလို့ရှိရင်အဲဒါဆို223ချက်ဖြစ်မှာပေါ့နော်အဲဒီအကွက်နှစ်ခွက်ကိုဥစဉ်ပေါင်းမှာဘယ်လို formula ရေးမလဲဆိုတော့အပေါ်မှာကာစာချမယ်ဒါ formula ပေါ့နော်ဒီပေါ်ဒါ formula ဘာလို့ခေါ်လဲဒီ formula ထဲမှာဒီ quirk လေးထဲမှာဦးဇင်းတို့ကာစာလေးတစ်ချက်ချမိတ်တော့လေးမှာပေါ်နေပြီအစားစားရမယ် formula ပထမဆုံးရမှာ formula ရေးလို့ရှိရင်ညီမချင်းကိုအရင်စာရညီမချင်းရတယ်ညီမချင်း B2 ဒီ B2 ကို keyboard ကနေကြိုက်လို့လေရဒီမှာရွေးလိုက်လို့ရနော်ဒီမှာရွေးဒါ B2 ပေါ့နော် B2 ရဲ့အပေါင်းလက္ခဏာဒီမှာဒီကောထပ်ပြီးရေးလိုက်မယ် C2 ဒီ B2 နဲ့ C2 ဒါပေါင်းလိုက်တာပေါ့နော်အဲညီမချင်းဒီအန်တာခေါ်လိုက်တာ ਨੇ B2 နဲ့ C2 ဒီမှာတခါတည်းသူကပေါင်းပြီးသွားတယ်အန်တာခေါ်လိုက်မယ်ဒါပေါင်းပြီးနော်ဟုတ်ပြီဒီအောက်ကဟာလေးကြာလို့ဆိုရင်ဦးဇင်းတို့ထပ်ပြီးပေါင်းစရာမလိုတော့ဒီအဖြေကိုပဲဒီကောင် formula copy ဆိုတာဒီ formula ကိုပဲအောက်ကိုဒီမှာ copy ဆွတ်ချရတဲ့ချင်းသူအလိုတည်းပေါင်းပြီးဒီမှာဒီကောင်လေးကို mouse လေးကိုဒီပေါ်လေးကိုဆွတ်တင်လိုက်ဟုတ်ပြီမနော်အပေါ်ဆွတ်တင်ကြမှာအပေါင်းလက္ခဏာလေးဖြစ်သွားနော်အပေါင်းလက္ခဏာဖြစ်အောင်အောက်ကလေးကိုပဲဆွဲပြီးဆွတ်ချလိုက်ဒါသူလူတယောက်သူပေါင်းပြီးပါနော်ပေါင်းပြီးသွားတော့ဒီမှာနောက်တစ်ခုကအိမ်အသုံးငွေဒါအိမ်အသုံးငွေဒီတိုင်းထားနော်လက်ကျန်ငွေကြတော့ဒီစုပေါင်းဝင်ငွေတွေကနေတော့ဒီလက်ကျန်ငွေနှုတ်မှရပါဆိုဒီလက်ရှိလက်ကျန်ငွေကမှားနေပေါ့နော်အဲဒါမှားဒီ formula မှားသွားအဲကြောင့်ဒီဟာကိုဥစဉ်တို့ထပ်ပြီးတော့ဒီကောင်ကိုပြန်ဘယ်လိုပြန်ဒီကောင်အကုန်လုံးကို delete လုပ်ချင်လို့ရှိရင်ဒီ save တွေဘယ်လို delete လုပ်မလဲဆိုရင်အကုန်လုံးကိုလုပ်ချင်တော့ကိုအရင် select ပေးလိုက်မယ် select ပြီး keyboard ကနေ delete ကိုနှိပ်ချလိုက်ဒါ keyboard ကဒါ delete ဆိုရင်သူကသူလိုလျောက်တာ delete ဖြစ်သွားနော်ဟုတ်ပြီဒါ delete ဒီကွက်ကိုဥစဉ် formula ရေးရမယ် formula ဘယ်လိုရေးရမလဲဆိုဒီစုပေါင်းဝင်ငွေတွေကအိမ်30ကိုနှုတ်မှာနော်ဒီစုပေါင်းဝင်ငွေတွေကအိမ်30ကိုနှုတ်မှာဆိုတော့ဒီမှာဥစဉ်တို့ formula ရေးမယ် formula ရေးရင်ပထမဆုံးမမေ့ရမှာညီမချင်းစာရေးညီမချင်းစာဒါ formula ပဲဟုတ်ပြီညီမချင်းဆိုတော့ဒီဟာကဥစဉ်တို့ဒီစုပေါင်းဝင်ငွေက
D2 တဲ့ကနေပြီး E2 ကိုနှုတ်မှာနော်အဲ့ကြောင့် key ဘက်ကတခါတည်းရေးလိုက်လို့ရတယ်ဒါ D2 အနှုတ်ကိုယ့်ကိုဒီမှာတခါတည်းတက်ပြီးတော့ E2 လို့ရေးလိုက်မယ်ဒါဆိုရင်ဟောဒီ D2 ဆိုတဲ့ဒီကွက်ထဲကဒီ E2 ဆိုတဲ့ကွက်နှုတ်မှာပါဆိုတဲ့အဓိပ္ပာယ်နော်ဒီမှာနောက်တစ်ခုပြောစရာရှိတာဟောဒီ formula မှာအပေါင်းဒီစလုံးအကြီးအသေးဒီလုံးဝအရေးမပါဘူးစလုံးမှန်ဖို့ပဲအဓိကပဲအကြီးတာသေးတာ formula ဘာမှအရေးမပါဘူးနော်အဲဒါကြောင့်ဥစဉ်ဒီမှာ D2 အနှုတ် E2 ဆိုတော့ဥစဉ်ရေးလိုက်ပြီး enter ခေါက်လိုက်မယ်အဖြေတက်ထွက်လာမယ်ဟောနော် enter ခေါက်လိုက်ပြီးအဖြေထွက်လာတယ်ဒါ128ချက်တဲ့ဒီ D2 တွေကဒါ E2 နှုတ်တာပေါ့နော်ဟုတ်ပြီဒါဆိုဒီကဒါ formula D2 အနှုတ် E2 လို့ဒီလိုပဲရေးရနော်ပေါင်းရင် D2 အပေါင်း E2 ပေါ့နော်ဒါကို formula ကိုရေးတာဒါလွတ်အရုပ်ရှင်းဆုံး formula တွေပါအဲ့ဆိုဒီကောင်ဥစဉ်တို့ဒီ formula copy ကူးကျင်တယ်ခေါ်ဒီဘောလုံးမှာ102လေးပုံမှာ100လေးပုံမှာအစကလေးပုံမှာဆွဲပြီးတော့အောက်ကိုဆွတ်ချလိုက်မယ်နော်ဟုတ်ပြီအမှသူကအလိုလျောက်အောက်မှာကနန်းစာလေးပေါ်လာနော်အဲ့ဒီကလေးလေအောက်မှာဒီသူ့မှာသူဒီ copy ကူးလိုက်တာနဲ့အောက်မှာသူဒီပုံသူ့မှာသူကနန်းနေသူ့မှာအလိုလျောက်ဒါလက်ကြံငွေတွေသူရေးပြပါတယ်နော်လက်ကြံငွေတွေအခုတို့ကဥစဉ်တို့ average ပေါ့နော်ပြန်မြဥစဉ်တို့ကြည့်ပါအဖေရဝင်ငွေဒါတနေ့ကိုဒီလောက်ရှိတယ်အဖေရဝင်ငွေအကုန်လုံးပြန်မြဘယ်လောက်လဲဆိုလို့ရှိရင်ဒီကောင်ပြန်မြအကုန်လုံးတွက်ချင်လို့ရှိရင်ဒါ average ပေါ့နော်ပြန်မြတက်လို့ရှိရင်ဒါနီးက2နည်း3နည်းလောက်ရှိမှာဥပမာတော့ပထမဆုံးတနည်းပြောမယ်ဒီကိုပြန်မြဒီကွက်မှာတော့ပြန်မြဖြစ်ချင်တာနော်ဒါပြန်မြကွက်ဖြစ်ချင်တယ်ဒီမှာဥစဉ်ပြန်မြလို့ဥစဉ်ရှိလိုက်နော်ဒါပြန်မြပေါ့နော်ဒီပြန်မြဆိုလို့ရှိရင်ဒီကွက်ကပြန်မြပေါ့နော်ဟုတ်ပြီဒီအကွက်ကလေးမှာဥစဉ်ပေါ်နေတယ်ဒီကောင်ပိုးပြီးတော့ဆက်လက်ပြလိုက်မယ်ဆက်လက်ပြတစ်ခွက်ပိုးဆက်လက်ပြလိုက်တစ်ခွက်ပိုးထားတယ်ဆက်လက်ပြအော်တိုသူကလောက်ချင်တယ်ဒီမှာအော်တိုဆိုရှင်နော်ဒီမှာ home ဒါ home ကိုရွေးတာနော်ဒီမှာ home ကိုရွေးတာနော်အခြားဟာတော့ယူမယ်ဒီမှာ insert ဆိုတော့ insert ဆိုတမျိုးပြောင်းအောင်နော် home ကိုရွေးထားမယ် home ဒီမှာ auto sum ဆိုတော့မှာအောက်ကလေးကိုမှာညား site ကလေးဒီမှာအောက်ကလေးကိုရှင်နော်အဲ့ဒါတစ်ချက်နေလိုက်မယ်နေပါလား average ဖြန်းမြဆိုတော့ပေါ်လာနော်အဲ့လေးကိုစတစ်ချက်နေလိုက်မယ်ဟုတ်ပြီအောက်မှာသူပြန်မြတွက်ပါနော်ဒီကောင်ကို copy ကူးလိုက်ကြအောက်မှာအကုန်ဒီမှာလည်းပြန်မြအကုန်ဖြစ်ပါနော်နောက်ပြန်မြနောက်တစ်နည်းထပ်ပြီးတွက်ပြအောင်နော်နောက်နည်းတွက်ပြအောင်ဆိုတော့ဒီပြန်မြကိုဒီအမေဝင်ကိုပြန်မြတွက်ချင်လို့ရှိရင်သူကညီမချင်းကိုယ့်ဘက်ကို formula ရေးမှာပေါ့နော်ဒီကတော့ဒီ auto လုံးလိုက်လို့လည်းရပါတယ်ကိုယ့်ဘက်ကို formula ရေးလို့လည်းရ formula ရေးချင်လို့ရှိရင်ဒီမှာ formula မှာကစားချမေ့တော့ဖြစ်အောင်နော် formula ရေးပထမဆုံးမရညီမချင်းပဲနော်ညီမချင်းဥစဉ်လို့ရေးလိုက်ပေါ့နော်ညီမရေးပြီးတော့ average ဆိုလို့ရှိရင်ဒီပြန်မြကို AVER လို့ရိုက်ထားတယ်ဒီမှာကိုအဲ့လောက်ရိုက်ထားတယ်မှာသူကအောက်မှာပေါ်နေနော်ဒီမှာ average ဆိုတာဒီမှာပေါ်နေနော် average ကိုနှိပ်လိုက်ပြီဒီကောင်တပက်ကလေးနေရနော် average နော်အဲ့ဟာတွေကနေတော့အဲ့ပြန်မြပဲဒီ 2 ကနေလဲပြီးတော့ဒီ C2 ကနေလဲပြီးတော့ C7 ထိတာပြန်မြဥစဉ်လိုချင်တာပေါ့နော်အဲ့ကြလို့ဒီမှာ keyboard ကဒီမှာရေးလို့ရပါတယ် C2 နော် C2 ကနေပေါ့2ဆိုတော့ကျန်တဲ့ကောင်သူ့ရဲ့ဒီကသင်္ကေတဟာဥစဉ်keyboard မှာဆိုရင် K L ရဲ့အဲ့ဘေးမှာအဆက်ကလေး20ရှိရနော်အဲ့ဒါလေး shift ကလေးနဲ့ခံပြီးနှိပ်လိုက်နော် shift ဆိုအဆက်ကလေး20ပေါ့နော်အဲ့မှာဟုတ်ပြီအဲ့ကန်ပေါ့ဥစဉ်ဒီမှာကဘာလဲဆိုတော့ C7 ပေါ့နော် C7 ကိုဒါဆိုဒီကနေပေါ့ဒီအဆက်ကလေး20ကသင်္ကေတဟာဒီမှအထိဒီလိုမျိုးအဓိပ္ပာယ်ထုတ်ပါဘောနော်ဒါဆိုရင် C2 မှာ C7 အထိဆိုတဲ့အဓိပ္ပာယ်ဥစဉ်ဒါရောက်ပါပြီပေါ့နော်အပြန်မြတာသိပါပြီအဲ့ဆိုရင်ဥစဉ်ဒါ enter ခေါက်လိုက်လို့ရှိရင်ဒီရဲ့ပြန်မြထွက်ဒီအဖြစ်ထွက်လာတယ်ဒီကပြန်မြထွက်တယ်ဒီမှာဥစဉ် enter ခေါက်လိုက်ဒီဆိုပြန်မြအဖြစ်ထွက်တယ်နော်တနေ့ကိုသူ့ရဲ့ဝင်ငွေကဘယ်လောက်ပြန်မြဆိုဒီမှာပေါ်လာနော်အဲ့ဆိုရင်ဥစဉ်တို့ဒီပေါ့နော်ဒီပြန်မြဘက်ကဒီကပြန်မြတွက်ထားနဲ့ဒီကပြန်မြတွက်ထားနဲ့ဒီ auto send နဲ့ဒီမှာပြန်မြဒီမှာ average တွက်ထားနဲ့အတူတူပဲနော်ဘေးကတွက်အဓိကအဖြေရဖို့ကိုတွက်ချင်တဲ့နေရာတွက်ပေါ့နော်ဟုတ်ပြီဒီအကွက်တွေကိုလည်းအဲ့လိုပဲဥစဉ်ပြန်မြအကုန်တွက်မယ်တွက်ချင်လောလောကူကူပဲတွက်ချင်လို့ဒီမှာဒီကောင်လေးကိုအပေါ်က select ပြတယ်ပဲဒီကောင်လေးကို series ဆိုလို့ဒီမှာဟုတ်တယ်မျိုး copy ကူးလိုက်ပေါ့နော်ဒါပြန်မြလေးအကုန်လုံးထွက်လာပေါ့နော်ဟုတ်ပြီနောက်တစ်ခုကအဖေရဝင်ငွေတီးတန်ကြီးပဲစုစုပေါင်းလိုချင်တယ်ပေါ့နော်အဖေဝင်ငွေတီးတန်ပဲစုစုပေါင်းလိုချင်ရင်ဒီမှာစုစုပေါင်းငွေလို့ရေးမယ်စုစုပေါင်းလို့ရေးလိုက်မယ်နော်ဒါစုစုပေါင်းဟုတ်စုစုပေါင်းဒီအဖေဝင်ငွေစုစုပေါင်းပဲဆိုရင်အဖေဝင်ငွေ1ကနေ6ဒီအကုန်လုံးစုပေါင်းနေတာနော်အဖေဝင်ငွေစုပေါင်းလို့ချင်းဒီကောင် formula ရေးရမယ်နော်ဟုတ်ပြီအဲ့ဒါဘယ်လိုရေးမလဲဆိုရင်ညီမချင်းဟုတ်ပြီညီမချင်းရေးလိုက်မယ် formula ရေးအတွက်ဒီအကွက်ကိုအစင်းလို့ပါဆို
B2 လို့ခေါ်နော်ဒီကွက်ကလေးကို B2 လို့ခေါ်မယ်ဆိုတော့ keyboard ကနေပြီးတော့ပဲဒါ B2 လို့ရေးလို့ရတယ်နော် keyboard ကနေလည်းပြီးတော့ B2 ပေါ့နော် B2 B2 မှာ B7 ထိနော်အစကလေးနဲ့ဆက်ချမယ်နော်အစကလေးနဲ့ဆက်ချမယ်အစကလေးဆက်တော့ B7 ကိုကျွန်တော် keyboard ကနေရမယ် B7 ဟုတ်ပြီအဲ့ပြီးလို့ရှိရင်ကွင်းပိတ်လိုက်နော်ရကွင်းမပိတ်တယ်ရကွင်းပိတ်ရမလို့ပါဒါဆို B2 မှာ B7 အထိဒါကိုsorry ဒါပေါင်းနေတာမနော်ပေါင်းနေလို့ရှိရင် तू ကပြပြကြီးပြန်ဟုတ်ပြီနော်အဲ့ဒီတော့ဥစ္စာဒီကွာဆက်လက်ပေးလိုက်ပြီးတော့ညီမကြီးရေးမယ်ဟုတ်တာမနော်ညီမချင်းဒါပြီးတော့ရှင် तू ကအကုန်လုံးပေါင်းမှအများကြီးပေါင်းမှ तू က sum လို့ရေးမယ် FU ဒီမှာ sum ဆိုပေါ်နေနော်ဒီကောင် double click နဲ့လည်းရပြီအဲ့ဆိုတော့ sum ပေါ့နော် sum ဘယ်လိုပေါင်းမှလဲဆိုလို့ရှိရင်ဒီ B2 ကနေပြီးတော့ B7 ဒီပေါင်းမှာနော်ဒီ B2 ဒီကောင် B2 ကိုလို့ခေါ်တယ်ဒီကောင် B2 အဲ့ဒီမှာအဲ့လိုဆက်လက်ပေးခြင်း B2 ဖြစ်ပါနော်တခါလေးရတယ် B2 မှားဆိုရင်ခုနကအစက်ကလေး20ပေါ့နော်ဒီ keyboard ကတော့အစက်ကလေး20ဒီတော့ဒါတို့ keyboard မှာဆိုရင်ဒီမှာ Kအဲ့ဒီဒီမှာအစက်ကလေး20ရှိတယ်နော်အဲ့ဒီအဆက်ဝင်မြန်မာလောက်ကဆိုဝက်ဆန်နှလုံးပေါင်းနေရလေးမှာပေါ့နော်အဲ့ဒီအစက်ကလေး20အဲ့ဒီအစက်ကလေး20ကိုယူလိုက်မယ်ယူလိုက်ပြီးတော့ဟောဒီမှာ B7 ဒါဆိုရင်ဥစဉ်ဘာအဓိပ္ပာယ်ရပါဆိုရင် तू က B2 ကနေပါ B7 အထိ sum ဆိုတာပေါင်းမယ်လို့ပြောတာ B2 ကနေ B7 ပေါင်းဒီက B2 ကနေ B7 ပေါင်းအဲ့ဒါခေါ်လိုက်အဲ့ဆိုရင်ပေါင်းပါနော်ဒီအမေရဲ့ဝင်ငွေလေးပေါင်းအဲ့ဒီလိုပေါင်းရတယ်အကုန်လုံးပေါင်းရပေါင်းရင်ဒီ formula ကိုတစ်ချက်လဲ copy ကူပြီးတော့ဒီဘက်ကိုတစ်ခါလဲဆွဲလိုက်ရှင်အကုန်လုံးပေါင်းပါတယ်နော်ဒါဆိုရင်ဝင်ငွေလေးအကုန်လုံးစုပေါင်းပါတယ်နောက်တစ်ခါဦးဇင်းတို့ဒီဖော်ကိုဒီကနန်းလေးတွေကဘယ်လိုရတာလဲငါဒီလက်ကြံကိုရဘယ်လိုလောက်ထားရလာလဲဆိုကိုတစ်ခါတလေမေ့နေမသိနိုင်ပါဖြစ်တယ်အဲ့လိုဆိုရင်အဲ့ဒီကိုလေးကိုဆက်လက်ပြလိုက်အဲ့ဒါမှ formula ပြန်ပေါ်လာနော်ဒါကပါဆို D2 နဲ့ E2 ပေါင်းထားတာပါတဲ့ D2 ဆိုတော့ဒီကွက်ကလေး E2 ဆိုဒီကွက်ကလေးဒါပေါင်းထားတာပါဒီ D2 ထဲက E2 ကိုဒါနှုတ်ထားတာပါလို့ဒါပြောလာပါနော်ဒါဆိုရင်နောက်တစ်ခါဒီအကွက်တွေအကုန်လုံးဒါဆိုဒီအကွက်ကလေးတွေကိုဦးဇင်းတို့ရွှေ့ကျင်တယ်ပေါ့နော်ဒီမှာဒီအပေါ်မှာ column တစ်ခုထပ်ပြီးတော့တိုးကြည့်လိုက်မယ်တက်ဆက်လက်ပေးမယ်နော်ဒီမှာအကွက်တစ်ခွက်ထပ်တိုးကျင်တဲ့အတွက်အပေါ်ကနေပြီးတော့ insert ကနေပြီးတော့ဟုတ်နော်ဒီကွက်ထပ်တိုးလိုက်ဒီဘက်ကဦးဇင်းကဒီမှာအိမ်ဝင်ငွေရှင်းတန်းပေါ့နော်အိမ်ဝင်ငွေအိမ်ငွေရှင်းတန်းပေါ့နော်အဲ့ဒါမျိုးရေးလိုက်အဲ့ဒါဥစ္စာအဲ့ဘယ်ရဒီအကုန်လုံးဥစ္စာအကွက်တစ်ခွက်ထပ်ပေါင်းပလိုက်ဒီအကွက်ကလေးဒီအကုန်လုံးတစ်ခွက်ထပ်ပေါင်းပလိုက်အိမ်ငွေရှင်နန်းလို့အကုန်လုံးပေါင်းနေတာကွက်လေအကုန်လုံးဆက်လက်ပြီးဆိုလိုက်ဒါအကုန်ဆက်လက်ပြီးနော်ဒီကောင်လေအကုန်လုံးပေါင်းနေတာကွက်ကိုတစ်ခွက်တည်းပေါင်းနေတာဖြစ်တဲ့အတွက်ဒီကောင်လေအကုန်လုံးဆက်လက်ပြီးနော်ဆက်လက်ပြီးပြင်ဟိုဒီမှာနော်ဟိုနေဝင်ဒီကောင်နော်ဒီမှာအောက်မှာနော် Marsh and Sander ဆိုတဲ့မှာရှိတယ်နော်ဒီ Marsh and Sander ဆိုတဲ့ကောင်လို့နှိပ်လိုက်တာလေဒီအကွက်တွေအကုန်လုံးတစ်ခွက်တည်းပေါင်းသွားတယ်နှိပ်လိုက်မယ်အကုန်လုံးတစ်ခွက်တည်းပေါင်းသွားတယ်နော်ဒါဆိုရင်ဥစဉ်ဒီမှာစာရေးမယ်နော်ငွေရှင်းတန်းပေါ့နော်ဒါဆိုကြာပြီသူဒီ Marsh and Sander ဆိုတော့အလဲလဲသူဖြစ်မှာပေါ့နော်တရားကိုယ့်ဘက်ကိုဒါအရင်ငွေရှင်းတယ်ပေါ့နော်ဒီကောင်လေးကိုကိုယ်ထပ်တော့နေရာလေးနည်းနည်းရွှေ့ကျင်တယ်ပေါ့နော်ဒါဟိုဘေးတွေနောက်တို့ရွှေ့ကျင်ဒီမှာနော်ဒီကောင်လေးalignment ဒီအကွက်ထဲကနေမှာကိုရွှေ့ကျင်တဲ့ကွက်ကလေးကိုရွှေ့လို့ရတယ်နော်ကိုလိုချင်တဲ့ကွက်ကလေးဒါရွှေ့လို့ရတယ်အလဲကောင်ထားကျင်လို့ရှိရင်လည်းအလဲကောင်ပေါ့နော်ဒါကိုကြိုက်တယ်လို့ထားလို့ရတယ်ဒါဆိုဥစ္စာတို့စရင်စရာတစ်ခုတွတ်တာပေါ့နော်ဒီဥစ္စာတို့ဒီဟာလေးတွေကိုတစ်ခါဥစ္စာတို့အယောင်လေးချင်းပေါ့နော်ဒီအယောင်မချင်ခင်ဒီကောင်လေးအကြီးသေးလို့ပြဒီအိမ်ရဲ့ရှင်းတဲ့အိမ်ငွေရှင်းတဲ့ဆိုတဲ့စလုံးလေးကြီးအောင်လို့ရှိရင်ဟိုဒီမှာ14ရဲ့ပေးမှာနော်ဒီမှာ A အကြီးလေးရှိအဲ့ဒါလေးကိုနှိပ်လိုက်ဒီကောင်ကြီးနော်ပြန်ဒီကောင်ရဲ့ဟာကိုနည်းနည်းလေးပြန်သေးချင်လို့ချင်းဟောဒီမှာ A အသေးလေးရှိနော် A သေးလေးကိုချက်နေလိုက်မယ်ကိုယ့်အောင်နေတာအသေးအကြီးပေါ့နော်နောက်ကဒီအပေါ်ကဟာလေးအယောင်ချင်တယ်တကွက်လုံးအယောင်ချင်နေတာနော်အကွက်ကလေးတကွက်လုံးအယောင်ချင်ဟောဒီမှာအပေါ်မှာအယောင်ဒီမှာနော်ပိတ်ဒီမှာနော်ဒီပေါ်အကုန်အယောင်ချမ်းကိုဆက်လက်ပြရမယ်ဆက်လက်ပြဒီမှာပိတ်ရှိနော်အဲ့ဒါလည်းဦးဇင်းတို့ကြိုက်တဲ့အယောင်လေးဦးဇင်းတို့ထည့်လိုက်ပေါ့နော်ကိုကြိုက်တဲ့အယောင်မျိုးလေးထည့်နော်ဒီနောက်အခါကိုဒီကြိုက်တဲ့အယောင်လေးထည့်ပြီးတော့ဒီစလုံးလေးကိုပဲတည်တဲ့အရွေးအယောင်တယ်ခုနကကြတော့အကွက်ဆဲကွက်တစ်ကွက်လုံးအယောင်ချင်တယ်နော်ခုတခါဆဲကွက်တစ်ကွက်လုံးအယောင်မချင်ဘူးစလုံးလေးကိုပဲတည်တဲ့ရွေးအယောင်ချင်ပဲဖြစ်တဲ့အတွက်ဒီမှာအရင်ဆဲဟာလေးကိုဦးဇင်းနှိပ်ပြီးတော့
ကြိုက်တဲ့အကြောင်းလေးချက်လိုက်အနီရောင်ဒါစလုံးလေးကိုပဲသိရောင်ချင်နော်ဒီဘက်ကဟာလေးကဆဲတစ်ခွက်လုံးကိုအယောင်ချင်လားဒီ A လေးကစလုံးလေးကိုရွေးပြီးတော့ဒါအယောင်ချဲတာပေါ့နော်ဟုတ်ပြီဒီမှာနောက်တစ်ခွက်ဒီမှာဥစဉ်မှာဥပမာပေါ့နော်ဒီအမေရဲ့ဝင်ငွေလေးတွေကနေအမေအများဆုံးဝင်ငွေရတဲ့နေ့ကဒါ140ပေါ့နော်ဒါ140အဲ့ဒီ140ဥစဉ်အယောင်လေးချဲဖြဲပေါ့နော်140ကိုဘာယောင်လေးချဲမလဲဆိုရင်ဒီပေါ့အညူယောင်လေးချဲလိုက်ပေါ့တရားလေးနော်ဒါအမို့ဆိုတော့ကိုယ့်ကိုအယောင်လေးကိုချဲလို့ရတာအယောင်လေးကိုရွေးတစ်လုံးစလုံးလေးကိုရွေးချဲခြင်းဒီဘက်ကချဲအကွက်တစ်ခွက်လုံးကိုချဲခြင်းဟောဒီဘက်ကချဲနော်ဒါဆိုရင်ဆဲလေးတွေဥစဉ်အယောင်နဲ့ချဲတတ်တော့ပြီကိုချိန်ရလဲဒီမှာ15မိနစ်ကပြည့်သွားနော်အဲကြောင့်ဥစဉ်ဒီမှာအဲ့ဆဲသင်ခန်းစာ2ကိုသင်ခန်းစာ2ကိုဒီမှာပဲရက်လိုက်ကြရအောင်အခြားသောအဲ့ဒီသင်ခန်းစာတွေကိုအရင်သင်ပြီးသားသင်ခန်းစာတွေရောအသစ်သင်ခန်းစာတွေရောလေ့လာခြင်းလဲဆိုလို့ရှိရင်တော့ဒီဥစဉ်ရဒီဖြစ်ဖို့အကောင်ပေါ့နော်ဖြစ်ဖို့မှာဒီအကောင်ရိုက်ရှာလို့ရပါတယ်ရိုက်ရှာပြီးတော့အဲ့မှာလာပြီးတော့လေ့လာလို့ရပါတယ်